干嘛的tracking 你我们的白泥路，然后布拉 tracking 布拉 holding 的市场都买的白泥，布拉 tracking 都得白泥，哎，假如像这种 angle 的都得看见，啊 ，cobble 的这种底部路的 right angle， 像那罗密码路走路线哦，马路线90 degree 倒买价了不咯？90 degree 哦，奶奶理解了吗？90 degree， 哎，理解价的倒奶油，像那罗，我哩 line 的 line 啊，90 degree 对，那估价的嘛是的。angle 偏你的看嘛，叫做 right angle 看法没？那 acute angle 加叫做，都加叫做 less than 90 degree， 90 degree 要要你的，叫做是，那的，加来嘛是的，当啊，90 degree 要要你的 angle， 叫做嘛40 degree、50 degree， 叫做90 degree 要要比说呢，都把路搞成 acute angle 看没？90 degree 的呢，那180 degree 加不咯？90 degree 要要的是咯，90呢？coordinate system อ่ะ second coordinate มาชื่อได้ครับเนาะเออ180เอาเนบิ้ว90แต่ชี้ได้ที่ angle ก็จ้ะเนาะบาลูขอรู้สิ obtuse angle ก็ขอบามาเนาะ down jay ป่ะเราเงยๆตรงก็เติงชา2มาเติงแกฮะล่ะ down jay นี่ down jay นี่だใบแม้เราเงยๆจ้ากองนี้เงยๆดกาเนี่ยอพยชี้นี่เนี่ยเอาลงได้คาสกาပြောได้คาอินจิเนียร์ชิ้นๆ drafter ชิ้นๆเราดิเอาลงได้คาจ้ารู้สิจ้ะเนาะเราเอดีตรงนู้นบาดาสก้าจะต้องยิ่งต้องเจริญตัวเปลี่ยวรู้ไม่ยากน้องอัจจุแองเกิลเราอัจจุแองเกิลเราเราจะต้องรู้ว่าเป็นดีกูลา90 degree 90 degree ส่วนใดส่วน right angle เป็นรูมิวบ์เป็นดีกูลาพี่เลยอะรูมิวบ์ดีจะต้องตรงนู้นรีดีบ้างมาป่ะน้องอะไรส่วนกูจะต้องเป็นดีกูลาเรดี้มาจีเมสรู้ที่เราเลือกที่อ่ะไลน์นั้นไลน์อ่ะแองเกิลก็ right angle ที่นี่เลยถ้าส่วนจะต้องบาลูคอร์สส่วนอัตุกันมาเลยจะต้องดูบาลีมาเป็นดีกูลาพี่เลยลูกคอร์สเป็นดีกูลาพี่เลยที่นี่บ่အဲ့တော့အခုလက်ရှိ in the line is about BA က balance ပဲလို့ဆိုရင် BC နဲ့ perpendicular ဖြစ်နေတယ်လို့ကျွန်တော်သုံးပါတယ် line BA is perpendicular to line BC နောက်တစ်ခုကကျတော့ကျွန်တော် planes အဲ့တော့ line နေတင်လာတော့မဟုတ်ဘူး plane နေမှာလဲတစ်ခုနဲ့တစ်ခုတောင်းမဲ့ကြတဲ့အခြေအနေတွေရှိတယ်အဲ့တော့ plane နေမှာလဲတစ်ခုနဲ့တစ်ခုနဲ့ right angle နောက်ဖြစ်နေတဲ့အခြေအနေရှိတယ် plane နေဆိုလို့ရှိရင်ကျွန်တော်တို့ဘာလို့ခေါ်လို့ဆိုရင်သူ့ကို perpendicular လို့ခေါ်ပါတယ်အခုလက်ရှိဒီမှာဆိုလို့ရှိရင်အခုဒီအောက်ဘက်မှာရှိတဲ့ top plane နဲ့ဒီဘက်မှာရှိတဲ့အာ side plane နဲ့ဒီကောင်းလေးကပေါင်းစင်တောင်းမှကြတယ်ဒီ front plane နဲ့ဒီဘက်က side plane နဲ့လည်းတောင်းမှကြတယ် side front plane နဲ့ top plane နဲ့ရတယ်တောင်းမှကြတယ်ဒီလိုမျိုး plane line တွေမဟုတ်ဘူး plane နေရာလည်းအချင်းချင်းတောင်းမှကြသူနောက်ပြီးအခုလက်ရှိဒီဘက် line ကိုကြည့်ကြည့်လိုက်အခုကျွန်တော်ဒီမှာပြနေတဲ့ line လေးဒီ line လေးရတယ်ဟောဒီအောက်မှာရှိတဲ့ plane နဲ့ကိုတောင်းမှကြမနေဘူးလားတောင်းမှကြနေတယ်ဒါဆိုရင် line နဲ့ plane နေနေတည်တယ်တောင်းမှကြနိုင်တယ်နောက် right angle ဖြစ်နိုင်တယ်နောက်အဲ့ဒါလေးကိုကျွန်တော်တို့မှတ်ထားပြီးလို့ပါတယ်။နောက်ဘာတောင်းလို့ရှိအောင်လဲဆိုရင် complementary angle ။နောက်တောင်းတောင်းပေါင်းခြင်းက90 degree ဖြစ်နေတဲ့အချိန်မှာကျွန်တော်တို့ဘာလို့ခေါ်တော့ဆိုရင်ဒီကောင်ကိုကျွန်တော်တို့ complementary angle လို့ခေါ်ပါတယ်။နှစ်ခုပေါင်းခြင်းရတဲ့ angle နှစ်ခုကိုကျွန်တော်တို့ပေါင်း angle နှစ်ခုကနှစ်ခုပေါင်းလိုက်လို့90 degree ကျနေတယ်ဆိုရင်ကျွန်တော်သူ့ကို complementary angle လို့ခေါ်မယ်။နောက်တစ်ခုကကျတော့ supplementary angle ။ supplementary angle ကကျတော့တောင်းတောင်းပေါင်းလိုက်လို့180 degree ဖြစ်နေတယ်ဒါမှဆိုရင် 126 နဲ့ 50 ဒီနဲ့နှစ်ခုပေါင်းလိုက်တော့ 180 ဒီဂရီရတယ်ဒါဆိုလို့ချင်းဒီ angle တွေကိုကျွန်တော်တို့ဘာလို့ခေါ်လို့ချင်း supplementary angle လို့ခေါ်ပါမယ်နောက်တစ်ခုကကျတော့ opposite angle နောက်ကျွန်တော်တို့ဟိုငငယ်တော့တော့တင်ကြမှာနေ့မှာတင်ခဲ့တယ်ထိတ်ဆိုင်တောင်းနေပေါ့ဗျာအဲ့တော့အခုကျွန်တော်တို့က line နဲ့ line ကို crossing ဟုတ်လို့မျိုးပေါ့ကြိုက်တဲ့နေရာနေဖြစ်ခင်ဗျာစာရွေးအခုကျွန်တော်ဒီ lecture ကိုနားထောင်နေနေစာရွေးတရွက်ပေါ်မှာမြင်းချောင်းလေးနဲ့ကြောင်းကိုကြက်ဖြတ်ကြည့်လိုက်အဲ့မှာပါပေါ်တော့တောင်း၄တောင်းပေါ်တယ် ABCD ပေါ့အဲ့တော့ ABCD မှာကျွန်တော်ကြည့်လိုက်ပြီဆိုလို့ရှိရင် AB တောင်း A က60 degree တောင်း B 60 degree အဲဒီဂရီတွေကတော့တယောက်နဲ့တယောက်အခုဆွဲတဲ့ပုံပေါ်မူတည်ပြီးတော့အဆောင်နဲ့အဆောင်တွေပေါ်မူတည်ပြီးတော့တောင်းနေရတူမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့တောင်းနေရအခု၄တောင်းပေါင်းလိုက်လို့ရှိရင်ဘယ်လောက်ရမလို့ကျွန်တော်တည်ပြီးလား360 degree ရမယ်360 degree ရမယ်အဲ့မှာကျွန်တော်တို့တောင်း A နဲ့တောင်း B နေရပါလို့ရှိရင် angle A equal to angle B ဖြစ်တယ်angle c equal to angle d ဖြစ်တယ်။အဲ့ဒါကကျွန်တော်တို့ဘာလို့ဆိုရင်ကြိုက်တဲ့လမ်းကြောင်းနဲ့ကြောင်းကိုဆိုရင်ကျွန်တော်တို့အမြဲတမ်းအဲ့ဒီကောင်ဖြစ်တယ်။အဲ့ဒါကိုကျွန်တော်တို့ဘာလို့ခေါ်တော့ဆိုရင်ဒီထိတ်ဆိုင်တောင်းနေလို့ခေါ်တယ် opposite angle အင်္ဂလိပ်လိုဆိုရင်တော့ opposite angle ပေါ့။နောက်လို့ဆိုရင်ကျွန်တော်တို့ငယ်ငယ်တုန်းကပြောခဲ့တဲ့နှီးစက်အနားတွေ angle adjacent angle adjacent angle ကကျတော့ line to line က crossing ဖြစ်တယ်။ angle that share a common side and a common vertex are called adjacent angle တဲ့။နောက်အခုဒီမှာကျွန်တော်ကြည့်မယ်အခုကျွန်တော်တို့ဒီမှာအလိုင်းတစ်လိုင်းရှိမယ်ပြီးလို့ရှိရင်လိုင်းတစ်လိုင်းကိုအခုလက်ရှိ common side ပေါ့နော် common side ဘုံဆိုင်ဘုံပါတဲ့တစ်ခုရှိမယ်ပြီးလို့ရှိရင် vertex တစ်ခုရှိမယ်ထိတ်တစ်ခုထိနေတဲ့ဟာတစ်ခုပေါ့ဒီလိုမျိုးဟာမျိုး
တော့အခုလက်ရှိဒီမှာဆိုလို့ရှိရင်ကျွန်တော်ကြည့်လိုက်ရင်တောင်း B နဲ့တောင်း C ပေါင်းခြင်းပေါင်းလိုက်လို့ရှိရင်ဘယ်လောက်ရအောင်ဆိုတော့180ဒီဂရီရတယ်တောင်း A နဲ့တောင်း C ပေါင်းရင်လည်းကြည့်ကြည့်လိုက်ဘယ်လောက်ရအောင်ဆိုလို့ရှိရင်အခုလက်ရှိဒီလင်းမြင်းပေါ့နော်အခုလက်ရှိကျွန်တော်ပြနေတဲ့ဒီမြင်း180ဒီဂရီရတယ်ဒါမှမဟုတ်လို့ရှိရင်အခုလက်ရှိကျွန်တော်ဒီဘက်အောက်ဖက်ခြမ်းကိုကြည့်မယ်ဆိုရင်တောင်း B နဲ့တောင်း D နဲ့ပေါင်းခြင်းကဘယ်လောက်ရအောင်ဒီဘက်က150ဒီဘက်က30ဆိုတော့180ဒီဂရီအဲ့တော့အဲ့လိုမျိုးအခြေဆက်အန်ကယ်နှစ်ခုပေါင်းခြင်းရလက်ကအမြဲတမ်းပါပြည့်တုံဆိုရင်180ဒီဂရီရပါတယ်နောက်အခုလက်ရှိတောင်းB နဲ့ C နဲ့ပေါင်းပေါင်း A C နဲ့ A နဲ့ပေါင်းပေါင်း A နဲ့ D နဲ့ပဲပေါင်းပေါင်း D နဲ့ B နဲ့ပဲပေါင်းပေါင်းဘာလို့ပေါင်းလိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့180ဒီဂရီရပါမယ်ဒါဒီအခြေဆက်အန်ကယ်ဤဆက်အနာတွေရဲ့ဒါသူ့ရဲ့မပြောင်းလဲတဲ့ theory ဖြစ်ပါတယ်ဟုတ်ပြီเนาะကျွန်တော်အဲ့ဒါဆိုရင်နောက်တင်ခဲ့တာကြာရင် shape တွေအကြောင်းကိုဆက်သွားအောင်